ဒီဟာကအရှိမပြတ်ထားတဲ့ຢာတွေကလေ spring roll လောက်စားမှာပေါ့နော် Vietnamese spring roll အဲ့ဒါလောက်စားဖို့အတွက်အကုန်လုံး ready ဖြစ်ပါပြီ။မရတော့3တက်သားသုံးတာပေါ့နော်။ဒါဒီမှာ3တက်သားရှာမရတဲ့ခါကျတော့ဒီလိုမျိုး steak လုပ်တဲ့ပေါ့နော်။ steak လုပ်တဲ့အဲ့ဝတ်သားလေးပဲတွေ့တော့အဲ့ဒါလေးနဲ့သုံးလိုက်တော့မယ်။ပြီးရင်ဒါပစုံပါမယ်။ခုကအားလုံးပြီးသွားပြီဆိုတော့ sauce လုပ်မယ်ပေါ့နော် sauce ကတော့ကျွန်တော်ကတော့ဒါ2မျိုးပဲသုံးနေပေါ့နော်ဒီhoisin sauce နဲ့ hoisin sauce နဲ့နောက်ကျ peanut butter ပေါ့နော်ဒီမှာsauce ကကိုကြိုက်တဲ့လောက်ပေါ့အရေးကျဲလေးရတယ်ပြစ်လေးလေးရတယ်ကျွန်တော်တို့ဒါလောက်ဆိုရင်တော့ရတော့ပါပြီအားလုံးပဲမင်္ဂလာပါ Have fun and happy moment channel နဲ့ပြန်လည်ကြိုဆိုပါရစေဒီဟာကအရှိမပြတ်ထားတဲ့ຢာတွေကလေ spring roll လောက်စားမှာပေါ့နော် Vietnamese spring roll အဲ့ဒါလောက်စားဖို့အတွက်အကုန်လုံး ready ဖြစ်ပါပြီဆလွဲရလဲကိုကြိုက်တဲ့လောက်ထည့်ကိုရီးယား2ရွက်လောက်ထည့်ပြီးရင်ဒီ leaf ထည့်မယ်ခွာသည်ပစုံလေးရဒီလိုမျိုးလေးထည့်တာပေါ့နော်သူတို့ပြင်မှာပြလို့ရအောင်ဒီတော့တရားလေးရင်ချစ်အောင်လိုက်ပေါ့ရင်ခောက်လိုက်တော့ရမ်းကြီးတော့မလှသေးရရရပါကဲ fresh bite ပေါ့နော်ဒီမှာတွေ့တဲ့ငြိုသီးဘာငြိုသီးမှတော့မသိဘူးကိုယ်စားနေကြငြိုသီးရှာမတွေ့ဘူးအစားမှကြောက်လာတအားကြီးများဆက်သွားမလားပေါ့အိုးနော်ကြာတော့โอเคဒီညိုကြီးကိုစမ်းစားကြည့်မယ်။ဘာညိုကြီးမှမသိဘူး။စားရေးထားလည်းမတွေ့ဘူး။သားကြီးရမိုးမြောင်ညိုကြီးဖြစ်သွားမှကြောက်တယ်။ညိုကြီးမပိုင်လည်းမစားတတ်ဘူး။နေလမ်းစားလိုက်ပြီ။โอเคရှားပေါ်မတင်ခဲ့တဲ့အနံ့ကိုဆက်နေဆိုပါ
입에 뜯어미 아 요마 이랍니다. 이거 확인 되지? 확인 되지? 림 싸대요.
အဲ့ဆိုဒီမှာပဲရက်လိုက်တော့မယ်နော်တာတာ